အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းဒင်းစောရဲ့တပတ်စာဒုက္ခကျဲပွင့်တဲတော်ပင်ရင်ဟောစံကြီးဖြစ်ပါတယ်ခင်ဗျာ24ရက်3လ2022သုံးထီခုနှစ်သားကြီးများတဲ့ဟောစံကြီးကိုကျွန်တော်တို့ရဲ့မင်းသိန်က channel ကနေတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသိန်က channel ကိုဆက်ခွင့်မတင်ရသေးဘူးဆိုရင် screen နေပြီးအားပေးသွားကြပါလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောထမင်းရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆရာကြီးဟိန်းဒင်းစောရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်ဘယ်အားလုံးမင်္ဂလာပါမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်နော်ပရမဟုဆုံးတနင်္ဂနွေသားသမီးတွေပေါ့နော်တနင်္ဂနွေသားသမီးတွေအစင်လာမပြတ်တနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့စပြီးတော့တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော ကဲအနေနဲ့ရကတနင်္ဂနွေသားသမီးများအားလုံးမင်္ဂလာပါ17ရက်3လ2023ကနေပြီးတော့24ရက်3လ2023ဒီတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့နံပါတ်1ကအလုတ်ကိုင်းနဲ့ပတ်သက်တဲ့ကျန်းသာတာကတော့ရွှေကလပ်ကိုတဲဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ရွှေကလပ်ကိုတဲဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်ပြီးတော့ကံစားတာကောင်းဖို့ရှိတယ်အလုံးကိစ္စခရီးသွားရခြင်းတွေကြုံမယ်အလုံးအကိုင်းနေရာဌာနအပြောင်းရွှေ့တွေစူးစမ်းအထောက်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အပြောင်းရွှေ့နဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေဖို့ရှိတယ်ဒီပါခရီးတွေနိုင်ငံသားခရီးတွေနိုင်ငံသားတန်းပြည်တွေမှာသွားပြီးတော့ကြောင်းတက်ဖို့စူးစမ်းအထောက်နေတဲ့အလုံးလုပ်ဖို့စူးစမ်းအထောက်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဧကန်မုတ်ချအောင်မြင်မှုရတတ်တဲ့သတင်းကောင်းကြားတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုံးမှာရာထူးတိုးခြင်းလာသာတိုးခြင်းနေရာကောင်းကိုပြောင်းရွှေ့တာဝန်ထမ်းဆောင်ရခြင်းတွေအတွက်ဒီကာလမှာထူးခြားတတ်ပါတယ်အကြောင်းမျိုးမျိုးနဲ့ကိုကအကြောင်းမျိုးမျိုးနဲ့ကိုကပေါ့နော်စောင့်ဆိုင်နေတဲ့ကိုကစောင့်ဆိုင်နေတဲ့အလုံးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့အဓိကအပြင်တော့အလုံးကိစ္စအတွက်စောင့်နေတဲ့သတင်းစကားတွေဆိုရင်ဒီကာလမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့သတင်းကောင်းတွေကြားရတတ်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအုံတော်ကြီးနမိတ်ကြတဲ့အတွက်တနင်္ဂနွေသားသမီးတွေရဲ့မိသားစုအတွင်းဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအလူအတန်းကိစ္စတွေအောင်မြင်မှုရတတ်တယ်။သတင်းကောင်းကြားတတ်တယ်။ဆွေမျိုးသားချင်းတွေရဲ့အလူကိစ္စမင်္ဂလာကိစ္စတွေမှာကိုယ်ကဥသိဥဆောင်နဲ့လောက်ကင်ပေးရတာမျိုးတွေကျင့်ပါပေးရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့မျှော်တင်နမိတ်ကြတဲ့အတွက်လူမှုရေးအတိုင်းခံလေးတွေကြုံတတ်တယ်။လူမှုရေးနဲ့ပတ်သက်ပြီးတော့အနောက်ချက်ကလေးတွေကြုံတတ်ပါတယ်။မနာလိုတဲ့လူအတိုက်ခံလုပ်နေတဲ့လူအနှောက်အယှက်ပေးတဲ့လူတွေကြုံရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလေ။အဓိကတော့ဒီကာလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေဟာလူမှုရေးနဲ့ပတ်သက်ပြီးတော့အထူးသတိထားပါ။လူမှုရေးတွေကိုပေါ့နော်ရှောင်သင့်တဲ့အချိန်ကာလဖြစ်ပါလေ။လူမှုရေးမရှောင်ဘူးဆိုရင်လူမှုရေးတွေကိုအကြောင်းလုပ်တဲ့အတွက်ကိုကသုံးကြုံမှုတွေနှိမ့်ညွတ်မှုတွေအဲ့လိုမျိုးတွေကြုံရတတ်ပါလေ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရားတွေမှကြတော့ကျဲပွင့်၈ပွင့်နမိတ်ကျဲပွင့်၈ပွင့်ဆိုတာသင်္ဃာပြားတွေကိုကိုယ်တိုင်တွင်းထုတ်နေတဲ့သင်္ဃာနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီကာလမှာကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့ငွေကြေးကံတာတာဆိုရင်တော့မိမိရဲ့ဇွဲလုံးလာဝရိယနဲ့ကြိုးစားအထောက်ပြီးတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသူသူကြကြအစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တယ်။ကျမ်းမာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့သဆန်းနဲ့သဆန်းဆိုတာနေမင်းကပ်ပေါ့နော်။နေမင်းရဲ့သဘောကထွန်းလင်းတောက်ပတဲ့နမိတ်ပါ။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အညာအခိုက်တွေကင်းမယ်ယောဂဝေဒနာတွေတိတိတသာတက်တာပျောက်ကင်းတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့စွာရှင်တဲ့နမိတ်ကြတယ်။စွာရှင်နမိတ်ကကြတော့အသေးအတန်စ조사အားထုတ်ပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။သင်တန်းကိစ္စတွေဆိုရင်အသေးအတန်စ조사အားထုတ်ပြီးတော့မှအောင်မြင်မှုရတတ်တဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေစာမျက်နှာဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအသေးအတန်စ조사အားထုတ်ပြီးတော့မှအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေအနေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ justice ဆိုတာကတော့တရားမျှတခြင်းနမိတ်ဖြစ်တယ်။အဲ့တော့ချစ်သူနှစ်ဦးကြားမှာမမျှော်လင့်မဲနဲ့ရှင်းစရာလင်းစရာ
ပြဿနာလေးတွေပေါ်တတ်တယ်။အိမ်ဆောင်တွေကြားထဲမှာတယောက်နဲ့တယောက်တုံးနဲ့တူကြားထဲမှာရှင်းလင်းရမယ်ပြဿနာလေးတွေကြုံတွေ့ရတတ်တယ်။အဲ့ဒီပြဿနာကိုရှင်းပြီးသွားလို့ရှိရင်အခြေအနေပတ်သက်ပြီးတော့အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အရင်တက်အစမတန်ပို့ပြီးတော့ကံကောင်းသွားဖို့ရှိပါတယ်။ဒါတနင်္ဂနွေသားသမီးတွေအခြေအနေကံတာအခုလောလောဆယ်ပြဿနာလေးတွေဖြေရှင်းရမယ်။ဒါပေမဲ့ချစ်သူနှုတ်ကွဲမဲ့ဂိမ်းနေဝေးကွာမဲ့ဂိမ်းနေမရှိဘူး။ဝေးလည်းမဝေးဘူး၊ကွဲလည်းမကွဲဘူး။ကောင်းတယ်။ဒါပေမဲ့အဲ့ဒီပြဿနာအနေငယ်ကျုံတက်ပြီးသားပြီဆိုရင်တော့ကိုယ့်ချစ်သူနဲ့ကိုယ်နဲ့ကိုယ့်အိမ်တော်မနဲ့ကိုယ်နဲ့ကြားထဲမှာအရင်တက်ပို့ပြီးတော့အဆင်ပြေသွားတာတို့အရင်နဲ့ပို့ပြီးတော့ကျောင်းနဲ့တောင်အေဂျင့်တာယာသွားတာတို့ကျောင်းနဲ့တောင်ပို့ပြီးတော့ယုံကြည်မှုတွေပေါ့နော်ပို့ပြီးတော့တည်ဆောက်နိုင်တာတို့အဲ့လိုမျိုးတွေကျုံရတတ်ပါလေ။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဝါရောင်နဲ့အပြာရောင်နဲ့ကောင်းပါလေ။အဲ့တော့အကြောင်းချင်းကကိစ္စကြီးတဲ့ကအဝါရောင်လေးတွေအပြာရောင်လေးတွေဝတ်ပါဆောင်းပါ။နောက်ထီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်5စ6စုံ6စာမအောင်စားတဲ့နံပါတ်တွေကိုရှာပြီးတော့ထုတ်ပါမြတ်စွာဘုရားရှင်ကတော်မြတ်ကြီးကိုဇာတာပတိဏံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေဇာတာပတိဏံအစားအသောက်အသီးအနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းလို့ရပါတယ်ဇာတာပတိဏံဆိုတော့မေမျိုးပန်းတို့နော်ပေါက်စီတို့ပဲပြုတ်စီဆန်းတို့ပဲပြုတ်စီဆန်းရပါတယ်နော်ပေါက်စီတွေပါလေလွယ်လွယ်ကူကူရတယ်ပေါက်စီဆိုရင်ဘယ်ပေါက်စီတွေပါလဲမမေးနဲ့ပေါ့နော်ရတယ်မုတ်ပတ်ထုတ်တူးလို့ရပါတယ်ဇာတာပတိဏံနဲ့ပတ်သက်တဲ့ပန်းပဲဖြစ်ဖြစ်ကိုယ်ပတ်ဝန်းကျင်မှာအစဉ်ပြေတဲ့အရက်ဒေသမှာပေါ့နော်လူလို့ရပါတယ်သူတောင်းလို့ရပါတယ်ကိုယ်ရဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလို့ရဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အဲတနင်္ဂနွေသားသမီးတွေကဒီကလာရဲ့ထူတာတဲ့ကတော့အလုံးနဲ့ပတ်သက်ရင်အလုံးနဲ့ခရီးနဲ့ဒွန်တွဲနေတာပေါ့နော်အလုံးခရီးအလုံးအပြောင်းရွှေ့အလုံးနိုင်ငံခြားအဲ့ဒါတွေနဲ့ဒွန်တွဲနေတဲ့အချိန်ကာလဖြစ်ပါတယ်နောက်အခြေရနဲ့ပတ်သက်ပြီးတော့အိမ်တော်ရေးနဲ့ပတ်သက်ရင်တော့တယောက်နဲ့တယောက်ကြားထဲမှာမမျှော်လင့်မဲ့နဲ့ပြဿနာတကူဖြစ်ဖို့ရှိတယ်အဲ့ဒီပြဿနာပြီးမှတွေ့အခြေအနေအောင်ရင်းနဲ့ပတ်သက်တာတွေဟာအရင်တည်းပို့ပြီးတော့အစမတန်အဆင်ပြေသွားဖို့ရှိပါတယ်နော်တနင်္လာသားမျိုးရတဲ့ဆရာကြီးဟိတ်ရင်ဆိုရဲ့ဟောစဉ်ကြီးကိုဆက်လက်နားဆင်ပြီးသွားကြပါခင်ဗျာပြဆက်လက်ပြီးတော့တနင်္လာသားမျိုးများ16ရက်3လ2023ကနေပြီးတော့24ရက်3လ2023ထိတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆိုးကောင်းများအတွက်ကျတော့ချိုးပါမယ်နော်တနင်္လာသားသမီးတွေရဲ့နံပါတ်1ကအလုတ်ကိုင်းနဲ့ပတ်သက်တဲ့ကံစားတာတဲ့အဲ့ဒါဒုတ်ခုနှစ်ချောင်းနဲ့ဒုတ်ခုနှစ်ချောင်းနမိတ်ကကြတော့လူတယောက်ကိုဒုတ်ချောင်းတစ်ချောင်းကိုကျန်တဲ့ဒုတ်ချောင်း6ချောင်းကဝိုင်းဝန်းပြီးတော့ထိုးနဲ့တိုက်ခိုက်တဲ့နမိတ်ဖြစ်ပါတယ်တော်တဲ့နာသားသမီးတွေကဒီကလာမှာအလုံးမှာအတိုက်ခံလေးတွေပေါ်တတ်တယ်အလုံးမှာအနှောက်အယှက်လေးတွေပေါ်တတ်တယ်အလုံးမှာအစင်မပြေမှုလေးတွေကျုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်စိတ်မောလူမောဆိုတဲ့အချိန်ကာလကိုဖြစ်တယ်အလုံးမှာလွန်စွာပင်ပန်းတတ်တယ်နောက်ကိုယ်ဘလောက်ကောင်းကောင်းအလုံးမှာအထက်လူကြီးဆရာသမားတွေရဲ့ချီးမွမ်းခြင်းအသိမှတ်ပြုခြင်းမခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့အလုံးကိုင်းနဲ့ပတ်သက်ပြီးတော့အတိုက်ခံလေးတွေကျုံတတ်တယ်အနှောက်အယှက်လေးတွေကျုံတတ်တယ်အစင်မပြေမှုလေးတွေကျုံတတ်တယ်တော့ကိုဘလောက်ပဲကောင်းကောင်းအလုံးမှာအထက်လူကြီးဟာအပြစ်ပြောခံရတာမျိုးလေးပြတ်တတ်တယ်။နောက်တင်းလာသားသမီးတွေရဲ့စိတ်သဘောထားမတူညီတဲ့လူတွေနဲ့တွဲဖက်ပြီးတော့ပေါ့နော်။စိတ်သဘောထားမတူညီတဲ့လူတွေရဲ့တွဲဖက်ပြီးတော့အလုံးလောက်ကိုင်းအဆင်မပြေဖြစ်တတ်တယ်။ကြမ်းလန်တိုက်တဲ့လုံးဖို့ကိုင်းဘက်တွေကြောင့်စိတ်ညစ်ရတတ်တယ်။အလုံးထက်မှာတာဝန်တွေဝိတရားတွေများပြားတတ်တယ်။အလုံးထွက်ခြင်းစိတ်ပြောင်းခြင်းစိတ်တွေပေါ်ပေါက်တတ်တယ်။အလုတ်ထချင်းတွေပြောင်းနေတဲ့ပေါ်တဲ့အထိတယောက်နဲ့တယောက်အလုတ်မှာအစင်မပြေမှုလေးတွေကျုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့တနင်္လာသားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကံစားတာဆိုရင်အတိုက်အခံနဲ့ရှင်တဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တာကတော့ The Star တဲ့ Star ဆိုတာထွန်းလင်းတောက်ပတဲ့နမိတ်ဖြစ်ပါတယ်။အဲတော့ဆွေမျိုးသားချင်းတွေကအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။ဟောစိတ်ချမ်းသာရတတ်တယ်။သတင်းကောင်းကြရတတ်တယ်။ရဝေးရဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်မမျှော်လင့်မဲ့နဲ့အဆက်အသွယ်တွေရသွားတတ်တယ်။ပြမျိုးသားချင်းချင်းချင်းတယောက်နဲ့တယောက်ကူညီရိုင်းပင်းမှုကိုရတတ်တဲ့အချိန်ကာလမျိုးတွေတွေ့ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ဒုတ်ချောင်းနမိတ်ဒုတ်ချောင်းနမိတ်တော့လူချင်းလူခင်များချင်းတွေပေါင်းသင်းဆက်ဆံရေးအဆင်ပြေခြင်းတွေကြုံမယ်။သူတို့ကြတာအပြင်တော့မိတ်ဆွေအစ်စ်တွေတွေ့ပွားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။မိတ်ဆွေအစ်စ်တွေတွေ့ပွားလာတတ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့ဒုံငါးချောင်းနမိတ်ပေါ့နော်။ဒုံငါးချောင်းတွေစူပေါင်းညီနာအောင်ချောင်းဖျားတဲ့။တယောက်နဲ့တယောက်ပေါင်းစည်းတဲ့နမိတ်ဖြစ်ပါတယ်။ပေါင်းစည်းတယ်။တယောက်နဲ့တယောက်အဆင်ပြေတယ်အော်ငွေကြေးတွေကိုအကြောင်းပြုရင်တော့တရဏသားသမီးတွေရဲ့ကံစားတာဒီအင်မတန်မှကောင်းတဲ့နမိတ်ဖြစ်ပါတယ်။ကိုလိုချင်နေတဲ့ငွေကြေးနဲ့ပတ်သက်တဲ့အကူအညီကောင်းတွေရတတ်တဲ့အစဉ်ပြေခြင်းတွေရတတ်တဲ့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေ
ကျောင်းဝတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ကျမရေးမှာကြတော့ခွဲပလာသုံးလို့ကိုင်းမြောက်ရေးအောင်ဘက်ကန်တဲ့နမိတ်ဖြစ်တဲ့အတွက်ကျမရေးကန်တာဒါတော့တူတူကြကြကောင်းမွန်ဖို့ရှိပါတယ်။နောက်သူတစ်ပါးရဲ့ကျမရေးကိစ္စတွေမှာကိုကလိုက်ပါဆောင်ရွက်ပြီးတော့အောင်မြင်အောင်လှုပ်ဆောင်ပေးနိုင်တဲ့အနေအထားမျိုးဖြစ်မယ်။နော်တော်တော်လေးကောင်းပါတယ်။သူများရဲ့စေယုံစေကံကိစ္စတွေဆရာဝန်ဆရာမနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒါတွေမှာကိုကလိုက်ပြီးတော့လှုပ်ပေးရတာပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဒီသင်တန်းကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေအကြောင်းတက်ဖို့ကိစ္စတွေအတွက်ကြိုးစားထုတ်နေတဲ့တနင်္လာသားသမီးတွေဆိုတဲ့အစီအပြန်ထားမြောက်တယ်အစီအပြန်ထားမြောက်ဆိုတာတရားနဲ့ပြန်ရှင်းတဲ့နိမိတ်ဖြစ်ပါတယ်အဲ့တော့ပြတ်သွားတဲ့သင်တန်းကိစ္စတွေပြန်လုပ်ဖြစ်တတ်တယ်ပေါ့နော်အဲ့တော့ရှင်းရှင်းလင်းလင်းပြောရမယ်ဆိုရင်ပြတ်သွားတဲ့သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပြန်လုပ်ဖြစ်တတ်တယ်နော်အကြောင်းမျိုးနဲ့အခက်အခဲကြုံနေတဲ့စောင်းမွက်ဖြစ်မဲ့ကိစ္စတွေမှာပြန်ပြီးတော့အစီအပြန်ပြေတာမျိုးတွေဖြစ်တတ်တယ်နောက်အချင်းအချင်းနောက်ရင်းနဲ့ပတ်သက်တဲ့တဲတော်နိမိတ်ကကြတော့တနင်္လာသားသမီးတွေအတွက်ကွဲပလားရှင်းလုံးဆိုတဲ့နိမိတ်ကြပါတယ်ကွဲပလားရှင်းလုံးဆိုတာကြောခိုင်းတဲ့နိမိတ်ဖြစ်ပါတယ်အဲ့တော့အဓိကဒီနိမိတ်ကကြတော့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုညွန်ပြတာပေါ့နော်အဲ့တော့ကိုယ့်ရဲ့အခြေမှာစိတ်ညစ်စရာလေးတွေကြုံရတတ်တယ်စိတ်ကုန်စရာလေးတွေကြုံရတတ်တယ်ကိုယ့်ရဲ့လက်ရှိအခြေသူကိုစိတ်ကုန်ပြီးတော့ကြောခိုင်းတာစွန့်ခွာတာအဲ့လိုမျိုးဖြစ်ဖြစ်မျိုးတွေကြုံရတတ်ပါတယ်အိမ်တော်တွေဆိုရင်တော့သတိထားတဲ့အချိန်ကာလဖြစ်ပါတယ်အဲ့လက်အိမ်ကနေပြီးတော့ထွက်သွားတဲ့အထိအိမ်ကနေပြီးတော့ထွက်သွားခြင်းတွေပေါ်တဲ့အထိဖြစ်တတ်တယ်အိမ်တော်ရေးတွေကိုကြောခိုင်းခြင်းသိဖြစ်တဲ့အထိစိတ်ကုန်သွားတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တနင်္လာသားသမီးတွေရဲ့ကန်စာတာကိုတဲတော်နမိတ်ဖျက်ချပေးကြတာဖြစ်ပါတယ်အဲ့တော့အဓိကတော့ကျွန်တော်တို့အလုံးမှာနည်းနည်းအတိုက်ခံလေးတွေများတတ်တယ်ပေါ့နော်သတိထားပေါ့ဒီကလုံးဘောက်ကိုင်းဘက်တွေမကောင်းဘူးအထက်လူကြီးဆရာသမားတွေကလည်းကိုဘလောက်ကောင်းအောင်ပဲလုပ်လို့ကိုအတိမတ်မပြုတဲ့အဖြစ်ပြပြတွေအလုံးထဲမှာဖြစ်တတ်ပါတယ်နောက်ကျန်တဲ့ကန်စာတာလေးတွေကတော့ကောင်းပါလေအဓိကကောင်းတာတော့တနင်္လာသားသမီးတွေငွေကန်ကောင်းမယ်ပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးတော့ကန်စာတာအထူးကောင်းတဲ့အချိန်ကာလဖြစ်တယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကန်စာတာအထူးကောင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်ဟုတ်တယ်တော့သားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းစေတဲ့အရာတော့အပြာရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်။နောက်ထီထိုးတာတွေကံသမဲတူတာတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်တော့6အစား9အစုံတို့9အစား6အစုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တဲ့နံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကပ်လူပူတော့ပြီးတော့စတောင်းပါ။အကောအနီးပတ်ဝန်းကျင်မှာရှိတဲ့အရာပေါ့နော်လွယ်လွယ်လွယ်ကူတဲ့အရာလေးတွေပေါ့။လွယ်ကူတဲ့အရာလေးတွေပေါ့အဓိကအပြင်တော့တောက်တဲ့နံဆိုရင်ကြကြားတွေပါလေရပါလေ။နောက်တီယိုစေတို့ဘာလို့အဲ့ဒါလေးလှူလို့ရတယ်တပြေပန်းတပြေပန်းလှူလို့ရတယ်တခုမဟုတ်တခုကတ်လို့ပူတော့ပြီးတော့ဆူတောင်းမှာအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အင်းငါသားသမီးများအတွက်ဆရာကြီးဟဲ့နေစောရဲ့ဟောစံကြီးကိုဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသားသမီးများအတွက်ကျတော့ချိုးပါပြီဖြင့်ကျတော့ကခုနှစ်ကပ်ပါနော်သင်္ဃာသမီးတွေရဲ့ဆက်ချက်ရဲ့3လ2023ကနေ24ရဲ့3လ2023အထိတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ကဲအင်္ဃာသမီးများအတွက်ဖြစ်ပါတယ်နော်နံပါတ်1အင်္ဂါသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာရဲ့ Queen ဆိုဗရင်မနမိတ်ကြပါရယ်ဗရင်မနမိတ်ဒီကံကောင်းခြင်းတွေကိုညွန်ပြတယ်ဗရင်မဒီမှော်မိအိမ်ကိုကိုင်းတဲ့နမိတ်ဖြစ်တယ်နောက်တော့အင်္ဂါသားသမီးတွေကဒီကားမှာအလုံးမှာယာဒူတိုးခြင်းတို့လသာတိုးခြင်းတို့နေရာကောင်းရခြင်းတို့ကျိုးပြရတတ်ပါတယ်အလုံးမှာယာဒူတိုးတတ်တယ်လသာတိုးတတ်တယ်နေရာကောင်းရတတ်တယ်ရုပ်တရက်မပြောလည်းမနဲ့ယာဒူတွေနှစ်ဆင်းသုံးဆင်းခုံတက်သွားတာမျိုးတွေလည်းအင်္ဂါသားသမီးတွေကျုံတွေ့ရတဲ့အံဩစရာကောင်းသောအဖြစ်ပြဖြစ်ပါတယ်ဒါကြီးယာဒူကနေအပေါ်နှစ်ဆင့်သုံးဆင့်လောက်ကိုရုပ်တရည်ခုံတက်သွားတယ်။အထက်လူကြီးရဲ့ကုညီမှုစောင့်ရှောက်မှုတွေကိုရတတ်တဲ့အချိန်ကာလဖြစ်တယ်။နိုင်ငံသားတင်မောတက်ဖို့ကြိုးစားနေတဲ့အင်္ဂါသားသမီးတွေအတွက်တင်မောကောင်းကောင်းတို့လိုင်းကောင်းကောင်းတို့ကုမ္ပဏီကောင်းကောင်းတွေမှာအမြန်တင်မောတက်ရတာမျိုးတွေကျုံတွေ့ရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလား။နံပါတ်1ကဆွေးမျိုးသားချင်းတွေနဲ့ပြန်လည်စုံစည်းရတတ်တဲ့အင်္ဂါသားသမီးတွေ။ကြောင်းနဲ့တရားတပြေတရားစီအကြောင်းမျိုးနဲ့တဏှာစီကွဲကွာနေတဲ့သမျောသားချင်းနေနဲ့ရုပ်တရက်ပြန်လဲပြီးတော့စုံသီးရတတ်တယ်။အဲ့တော့ကိုယ့်ရဲ့ခရီးသွားနေတဲ့ဆွေမျိုးသားချင်းတွေထဲမှာအင်္ဂါသားသမီးတွေဟာကိုယ့်အိမ်ကိုပြန်လဲရောက်ချီလာတာမျိုးတွေကြုံရတတ်တယ်။လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကျတော့ခွဲပလားနှလုံးနှမိတ်ပေါ့နော်။ခွဲပလားနှလုံးဒီကံကောင်းခြင်းချစ်ခင်ခြင်းမြတ်တာတရားနဲ့ပတ်သက်တဲ့တဲတော်နှမိတ်ဖြစ်တဲ့အတွက်လူချစ်လူခင်များမဲ့အချိန်ကာလဖြစ်တဲ့ပေါင်းတင်ဆက်ဆံရေးအစဉ်ပြေတတ်တယ်။ကိုယ့်ချစ်ခင်တဲ့လူတွေနဲ့စုံသီးရတတ်တယ်။အင်္ဂါသားမှာနှမိတ်ကောင်းပါလား။မွေကြီးဝကြောင်းပြပြီးတော့စိတ်ညစ်စရာလေးတွေစိတ်ဓာတ်ကျစရာလေးတွေကြုံတတ်ပါလေ။အဲတော့အင်္ဂါသားသမီးတွေဟာမွေကြီးနဲ့ပတ်သက်ရင်သတိထားပါ။
ငွေချင်းနဲ့ပတ်သက်ပြီးတော့ပေးတာပဲဖြစ်ဖြစ်ရစရာကိစ္စတွေပဲဖြစ်ဖြစ်နည်းနည်းစိတ်ညစ်ရတတ်ပါတယ်ဆိုတော့နည်းနည်းထင်းငေါ်ချင်းကြံ့ကြချင်းလေးတွေကြုံရတတ်တယ်ဒါပေမဲ့အစဉ်ပြေသွားနိုင်တဲ့ကံတရားမျိုးတော့အင်္ဂါသားသမီးတွေရဲ့ငွေကံမှာရှိပါတယ်နော်နောက်ကကျွန်တော်ကျမ်းမာရေးကျမ်းမာရေးတော့ကင်းသွားဘယင်နမိတ်ပါနော်ဘယင်နမိတ်ဆိုတာကံသာတာကောင်းပါတယ်ဘယင်နမိတ်ဒီကံသာတာကောင်းတဲ့နမိတ်ဖြစ်တယ်ဒါကြောင့်အင်္ဂါသားသမီးတွေအတွက်ကျမ်းမာရေးနဲ့ပတ်သက်ရင်နော်စိုးစိုးရွားရွားမရှိဘူးနောက်တစ်ခုကကျွန်တော်တို့ဟိုပညာရေးကိစ္စတွေပေါ့နော်သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့စေရထားစေတူကြီးနမိတ်ကြတယ်စေတူကြီးနမိတ်ကကျတော့အတိုက်ခံနဲ့ကြားရဲဟာပြုလုပ်ဆောင်ရွက်ပြီးတော့မှအောင်မြင်မှုရတတ်တယ်ဒါစားမွေးပြေကန်လေးကျမအစင်မပြေတာတို့စားမွေးပြေကန်လေးကျမအတိုက်ခံလေးတွေပေါ်တာတို့အဲ့ဒါမျိုးလေးတွေကြုံရတတ်တယ်အခြေအနေနဲ့ပတ်သက်တဲ့ဒေရောနမိတ်မှာကျတော့အင်္ဂါသားသမီးတွေအတွက်ကျယ်ပွင့်6ပွင့်ဆိုတဲ့နမိတ်ကြပါတယ်ကျယ်ပွင့်6ပွင့်ဆိုတာဒီမှာမှကောင်းသောနမိတ်ပါနော်မေတ္တာပေးပြီးတော့မေတ္တာရတဲ့နမိတ်ဖြစ်ပါတယ်ထိုင်ကျန်းသာပြောရှင်ရတတ်တဲ့ကံကြမ္မာဖြစ်ပါလေ။အဲ့တော့အခြေအနေတွေနဲ့ပတ်သက်ရင်အင်္ဂါသားသမီးတွေကကံတရာကောင်းတဲ့ဖြစ်သူရဲ့ကုညီပံ့ပိုးပေးမှုအိမ်တော်ဘက်ရဲ့ကုညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလေ။တော်တော်လေးကောင်းပါလေ။တော်တော်လေးကောင်းတဲ့ဆိုတော့မှအလွန်ကောင်းတယ်လို့ပြောရမှာဖြစ်ပါလေ။အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာအဓိကတော့အလုပ်တွေဆိုရင်လည်းပဲဟောအဓိကတော့တော်တော်လေးကောင်းတယ်ပေါ့နော်။အလုပ်မှာအံ့ဩစရာကောင်းလောက်ကံတရာကောင်းမှုရှိပါလေ။တော်အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့ရောင်းတော့အဖြူရောင်နဲ့အပြာရောင်နဲ့ကောင်းပြီးတော့ဒီတော့ဓာရီကန်သမဲတို့ဓာရီကိုဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်နှစ်စာ6စုံ6စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါအဖြူရောင်နဲ့အပြာရောင်နဲ့ကောင်းတဲ့နှစ်စာ6စုံထိုးတင်တယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတင်းလာနံနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအစည်းအနံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါတင်းလာသည်ဈေးရအောင်မြင်ခြင်းဖြစ်ပါတယ်တင်းလာနံပန်းဆိုရင်ဂန်းကောပန်းတို့ဂန်းကောညွန့်တို့ဂန္ဓမာပန်းတို့ရပါတယ်ကော်ဖီတို့ကိတ်မုံတို့တော်ရီခေါက်ဆွဲတို့ကြာတန်ဟင်းငါတို့ကြာတန်ချက်တို့စသဖြင့်တခုမဟုတ်တခုကတ်လူပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ဒါအင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးခဲ့ခြင်းဖြစ်ပါတယ်နော်။ဗုဒ္ဓသားသမီးများအတွက်ဆရာကြီးဟိတ်နေစောရဲ့ဟောစဉ်ကြီးကိုဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာ။ဘောရုသာမီးမြာ16ရက်3လ2023ခုနှစ်24ရက်3လ2023ဒီတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းများတွေဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပြီးမှဖြစ်ပါတယ်အဲ့တော့ဘောရုသာမီးတွေရဲ့နံပါတ်1ကအလောက်ကန်တဲ့ပတ်သက်တဲ့နမိတ်ကကျွန်တော်တို့ခွဲပလား6လုံးတဲ့နမိတ်ကြပါတယ်ခွဲပလား6လုံးမှာဆိုရင်ပန်းပွင့်တွေထက်တာတဲ့ခွဲပလားအဲ့ဒီခွဲပလားထဲမှာပန်းတွေအပြစ်အဲ့ဒီခွဲပလားကိုဒီမှာလူတယောက်နဲ့တယောက်ပေးကန့်နေတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ဘောရုသာမီးတွေရဲ့ကန္တာတာပြောပါစေကန္တာတာအင်မတန်ကောင်းသောအချိန်ကာလဖြစ်ပါတယ်ကန္တာတာတော်တော်ကောင်းပါတယ်နော်လိုချင်တာရမယ်လို့တောင်ပြောလို့ရပါတယ်လှုပ်တဲ့မှာအကြီးအကဲတွေရဲ့ကောင်းမွန်တဲ့အလုပ်ကိုင်းတွေပေးရခြင်းတာဝန်ပေးရခြင်းတွေကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်အလုပ်နဲ့ပတ်သက်ရင်ကန္တာတာကောင်းတဲ့အထက်လူကြီးရဲ့ကူညီမဆမှုကိုရတတ်တယ်အထက်လူကြီးတွေရဲ့ချစ်ခင်မှုကိုရတတ်တယ်လှုပ်ဖို့ကိုင်းဘက်တွေနဲ့အဆင်ပြေခြင်းတွေကြုံတတ်တယ်သူတို့တွေလည်းပဲကန္တာတာနမိတ်ကောင်းတဲ့အတွက်ရာတူတူချင်းလာတာတူချင်းနေရာကောင်းရခြင်းတွေကြုံရတဲ့အချိန်ကာလဖြစ်ပါတယ်။အဲတခုတော့သတိထားရပါတယ်။အဲ့ဒါဘာလဲဆိုတော့ဗုဒ္ဓဘာသာသမီးတွေရဲ့အလုံးမှာကိုယ်မနာလိုတဲ့လူရှိတတ်ပါတယ်။အတိုက်ခံလုပ်နေတဲ့လူတွေရှိတတ်တယ်။ကိုယ့်ဟုတ်ကိုရှေ့မှာပြုံးပြုံးနောက်မှာနောက်ကျတော့ဒါမှနဲ့ထိုးခြင်းနဲ့လူမျိုးတွေလည်းအလုံးထဲမှာရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကံတရာမကောင်းလားဆိုတော့ကောင်းတယ်။အလုံးမှာအဆင်ပြေနိုင်တယ်။ဓာတုဒောတာလသာဒောတာအလုံးကံရောင်းဝယ်လေးအောင်မြင်တာဒါမျိုးတွေဖြစ်တတ်ပါတယ်။အဲ့လိုပဲယုတ်တရက်မမျှော်လင့်မဲနဲ့ကိုသစ္စာပေါတာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်။ဒါကြောင့်ဘုရုသာသမီးတွေကဒီကလာမှာအရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်တဲ့အခါမှာတဲ့တိရွတ်ဝက်ပါ။တိရွတ်ဝက်တာအကောင်းဆုံးပါပဲနော်။ကိုယ့်ရဲ့ကိုရှင်းသက်လုံးမဲ့ကိစ္စမျိုးတွေကိုသူတစ်ပါးကိုမပြောပြတဲ့အချိန်ကာလဖြစ်ပါတယ်။အာငါတော့အလုပ်ကိုဘယ်လိုလုပ်ပလိုက်မှာဘယ်လိုအောင်မြင်အောင်လုပ်ပလိုက်မှာအဲ့ဒါတွေကိုမပြောပါနဲ့အဆင်မပြေတတ်ပါဘူးနော်။နောက်ကျတော့ကိုယ့်ရဲ့ယုံကြည်မှုတွေကိုအလွဲသုံးစားလုပ်သွားတာမျိုးတွေကြုံရတတ်ပါတယ်။နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကိုကခရီးသွားတဲ့နမိတ်ပေါ့နော်ဆွေမျိုးသားချင်းများရှိတဲ့အရက်ဒေသစီကိုကိုကိုတိုင်ခရီးသွားတာမျိုးတွေကျွန်းတွေ့ရတတ်ပါလေကိုအသက်တမျှခင်မင်းတဲ့မိတ်ဆွေတွေပေါင်းသင်းနေတဲ့ရုပ်တရက်မမျှော်လင့်မဲနဲ့ခွဲခွာရတာမျိုးတွေကျွန်းရတတ်ပါလေနောက်မိတ်ဆွေဟောင်းနေတဲ့လမ်းခွဲပြီးတော့မိတ်ဆွေအစ်စ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါလေနောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့လမ်းပြောင်နေတာမျိုးတွေဖြစ်တတ်ပါလေဘိုးတို့သားကြီးတွေငွေချင်းနဲ့ပတ်သက်ရင်လမ်းပြောင်နေတတ်တယ်ပေါ့နော်လမ်းပြောက်တယ်ဘာလို့လဲလို့အမှန်မသိဖြစ်တယ်ငွေကြေးပြဿနာအခက်အခဲတွေပြင်းရှင်းစရာနီးလန်းတွေခက်ခဲနေတတ်တယ်ပေါ့အဲ့တော့ဘုရိုးသားသမီးတွေအတွက်ဒီကာလမှာငွေကြေးနဲ့ပတ်သက်တဲ့နမိတ်ကြီးဟာကမ်းမမြင်လမ်းမမြင်ဆိုတဲ့နမိတ်ဖြစ်တယ်ဒါကြောင့်မလို့ပတ်စံချီတာတွေငှားတာတွေအာမခံတာတွေရှောင်သင့်တယ်န
နောက်လာမသားနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးဆောင်သင့်နောက်ဖြတ်လန်းစည်းဝါးရေးကိစ္စတွေမှာဆုံးကြုံနှိမ့်ညွတ်မှုတွေများတတ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ယောဂတရားစေတရားဖြစ်နေတတ်ပါပဲဗုဒ္ဓဘာသာတွေထဲမှာနေမကောင်းတဲ့ဗုဒ္ဓဘာသာတွေချင်းယောဂတရားစေတရားဖြစ်နေတတ်ပါတယ်ကျမ်းမာရေးရနော်ဆရာဝန်ဆရာမတွေသိုံသေးကန်တွေယောဂနဲ့ဆင်းတဲ့ကလွဲစီဖြစ်နေတတ်ပါတယ်အဲ့ဒါလေးတွေသတိထားပါဘောနော်နောက်သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ထူးထူးခြားခြားကံကောင်းဖို့အောင်မြင်ဖို့ရှိပါတယ်ဒါတော့အခြေအနေတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကဘာလုံးနမိတ်ဆိုတာကံတရာကောင်းတာအဲ့တော့ကိုယ့်ရဲ့အချစ်သူကိုယ့်ရဲ့အိမ်တော်ဘက်လူမျိုးသားဘာသာကြားအကျိုးပေးတတ်တယ်ကံကောင်းတတ်တယ်အောင်မြင်မှုရတတ်တယ်အစသာရရအစဉ်ပြေတတ်တယ်စိတ်ချမ်းသာပျော်ရွှင်ရတတ်တယ်အချိန်ကာလမျိုးတွေပြတ်တတ်ပါတယ်ဒီကတော့အဲ့ကိုယ့်အချစ်သူကကိုယ့်အိမ်တော်ဘက်ကနိုင်ငံသားခရီးတွေပေါ့နော်နိုင်ငံသားခရီးတွေသောသားအထုတ်နေတယ်ကိုယ့်ရဲ့ချစ်သူရှင်ကိုယ့်ရဲ့အိမ်တော်ပဲရှင်တရင်ကောင်းကြတတ်တယ်အောင်မြင်မှုရတတ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့မိတ်ဆွေဗုဒ္ဓသာသမီများ17ရက်3လ2023ရက်နဲ့24ရက်3လ2023ဒီကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ဗုဒ္ဓသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနဲ့ရောင်နဲ့ညီညွတ်ရောင်နဲ့ကောင်းပါတယ်အနဲ့ရောင်ကောင်းတယ်ညီညွတ်ရောင်ကောင်းတယ်နောက်ဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်ခွန်စ3ဆုံး3စာ9ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါရသော်ဗျာကိုစနေနံပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေဆိုတော့နှင်းသီးပန်းတို့ဒံပေါက်တို့နှင်းသီးတို့နှမ်းသီးတို့ပေါ့နော်တခုမဟုတ်တခုကတ်လို့ပူတော့ပြီးတော့ဆူတော့မှထဉ္ကျခဲတို့ထန်းလျက်ခဲပေါ့ကိုယ့်ရဲ့မကောင်းတဲ့ကံတရာအညံ့ခိုက်တွေပြတ်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေဒါဗုဒ္ဓဘာသာတွေအတွက်ကံကြမ္မာကိုဖတ်ကြားပေးကြတာဖြစ်ပါလေနော်အဲ့တော့ကျွန်တော်တို့အခုချိန်မှာဆိုရင်တော့တနင်္ဂနွေရဲ့တနင်္လာရဲ့အင်္ဂါရဲ့ဗုဒ္ဓဟူးရဲ့နေ့နံ3ခုပြီးသွားပါပြီအဲ့တော့ delivery နဲ့ delivery ဆရာကြီးနေဆိုတော့ delivery နဲ့ဆက်လက်နားဆင်ပြီးတော့ကြပါအောင် delivery နဲ့အရောက်ပို့ပြတာပါအဲ့တော့ကျွန်တော်တို့ဆက်ပြီးတော့ Fortran ကကြာသာပရိသတ်သမီးတွေကိုဆက်ပြီးတော့ copy ပါမယ်ကြာသာပရိသတ်သမီးတွေအတွက်တဲတော့ချိုးပါပြီနော်ဖြင့်ကြာသာပရိသတ်သမီးတွေအတွက်တဲတော့က9ကပ်ပေါ့အဲ့တော့နံပါတ်1ကကြာသာပရိသတ်သမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်ကြာသာပရိသတ်သမီးတွေအတွက်အလုတ်ကကြတော့ဒါးခုနှစ်လက်နမိတ်ကြပါလေဒါးခုနှစ်လက်ဆိုတာအဲရှေ့တူကမလို့လို့ねနောက်ပြန်စုံနေတဲ့နမိတ်ဖြစ်ပါလေအဲ့တော့စိတ်တွေကတော့အလုတ်ပြောင်းမယ်အလုတ်ပြောင်းမယ်အလုတ်ပြောင်းမယ်အလုတ်ကနေပြောင်းမယ်ပြောင်းမယ်ပြောင်းမယ်ねတစ်ချိန်လုံးပြောင်းကျင်နေတာပေါ့နော်ဒါပေမဲ့တကယ်တကယ်ကျတော့မပြောင်းပြစ်ဘူးလက်ရှိလုံးမှာပဲအစင်မပြေဖြစ်ပြီးတော့ဆက်လက်ပြီးတော့လုတ်ကင်နေရတတ်တဲ့အချိန်ကာလဖြစ်ပါလေအဲ့တော့အလုတ်ပြောင်းတော့မလို့လို့ねမပြောင်းပြစ်တာအလုတ်ထွက်မယ်ထွက်မယ်ထွက်မယ်ねမထွက်ဖြစ်တာလုပ်ငန်းသေးစားမယ်စားမယ်ねလုပ်ငန်းဟောင်းဟောင်းမှာပဲလဲနေတာပေါ့နော်အဲ့လိုမျိုးတွေဖြစ်တတ်ပါလေအဲ့တော့ဘယ်လိုပြောချင်လဲဆိုရင်ကြာသာပရိသတ်သမီးတွေကရှေ့ကိုပဲဆက်သွားပါနော်နောက်ကိုမဆုတ်ပါနဲ့အလုတ်သစ်ကိုဆက်လုပ်ပါရွှေထက်တဲ့ဆရာတဲ့ဘေးရင်ပညာသင်ရင်းနဲ့ဘလောက်ကြာလဲတဲ့ကျွန်တော်တို့ကတော့6နှစ်ကြာပါတယ်နော်ရွှေထက်ရေကျွန်တော်ဘေးရင်အဘမင်းသင်ကကြီးမှာဘေးရင်သင်ခဲ့တာ6နှစ်ပါ6နှစ်အဲ6နှစ်ကအကြောင်းရဲ့အကြောင်းသားနဲ့တွားပြီးတော့နေခဲ့တာပါနော်အခုကတော့သင်တန်းတွေပေါ်ပါတယ်ဘေးရင်ဝါသနာပါတဲ့မိတ်ဆွေတွေ online ပေါ်မှာဘေးရင်သင်တန်းတွေကတော့ပေါ်ပါလေလေးလာခြင်းလေးလာလို့ရပါတယ်တချို့ဘေးရင်ဆရာတွေတချို့ဘေးရင်သင်တန်းတွေဆိုရင်ကိုယ်တိုင်အောင်သွားတင်ပြမလို့ပါဘူးကိုယ်တိုင်အောင်သွားတင်ပြမလို့ပါဘူး online ကနေပြီးတော့အဲ zoom နဲ့သင်တာတို့ပါလို့ရှိပါတယ်အဲတချို့သင်တန်းတွေဆိုရင်အခချင်းငွေနဲ့သင်တဲ့ဆရာဆရာမတွေရှိပါတယ်ကျွန်တော်တို့ကတော့ဗာမင်းသင်ကကြီးမှာအခမဲ့သင်ခဲ့တာပါနော်အခမဲ့သင်ခဲ့တာပါအဲတော့ကြာသာပရိသတ်သမီးတွေရဲ့အလုတ်ကိုင်းကအစ်စ်ကောင်းပါတယ်နော်တိုက်ထဲမှာအဟောင်းနဲ့သင်တဲ့လွန်ဆွဲနေတဲ့လွန်ဆွဲနေတယ်တွေးရဖြစ်နေတာပေါ့နော်အဲ့လိုမျိုးဆိုရင်ကြာသာပရိသတ်သမီးကအစ်စ်ပဲလောက်ပါအဟောင်းထဲမှာတန်တရားလဲမနေပါနဲ့ဒီကတော့တတ္တိပေါ့လောက်ရတဲ့တတ္တိ၊ကံရတဲ့တတ္တိ၊ပြောင်းရတဲ့တတ္တိအစ်စ်ဖန်တီးရတဲ့တတ္တိလိုပါလေအလုံဟောင်းနဲ့အလုံတဲ့နဲ့ကြားထဲမှာကြာများနေတတ်တယ်အလုံတဲ့ရင်သွားရင်ကောင်းမလားအလုံဟောင်းလုံရင်ကောင်းမလားအဲ့လိုမျိုးတွေဖြစ်တတ်တယ်နောက်နေ့ကဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ခွပလာထဲမှာငါးဝင်တဲ့နမိတ်ဆိုတော့လက်ကောင်းတာပေါ့မိသားစုကိစ္စဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်အမွေကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။နောက်လူမှုရေးနဲ့ပတ်သက်ရင်တော့ကံတရာမကောင်းပါဘူး။လူမှုရေးအတွက်စိတ်ညစ်ရတတ်တယ်။ပတ်သက်ကြည်တာငါတို့အာမကံတာတွေကိုကြာသာပရိသတ်သမီးတွေကမလုပ်သင့်ပါဘူး။သူများကိစ္စတွေကြောင့်ကိုယ်မှာဒုက္ခရောက်တတ်တယ်။အာမကံပြီးတဲ့ပတ်သက်ရင်ဆုံးချုံတတ်တယ်၊နှိမ့်မြုပ်တတ်တယ်။နောက်ငွေချင်းနဲ့ပတ်သက်ရင်တော့အမှုဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ငွေချေးကိုအကြောင်းပြုပြီးတော့အမှုဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်ပြီးတော့ငွေလိန်ကန်တတ်တယ်။နောက်ကြာသာပရိသတ်သမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့အထုပတိတာပါရုပ်တရက်ဆုံးချုံချင်းတို့နှိမ့်မြုပ်ချင်းတို့ငွေလိန်ခံရချင်းတို့အဲ့လိုမျိုးလေးတွေတွန်းပြရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့စိတ်မောလူမောဖြစ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ပထမ
တော့ကတည်းကနည်းနည်းလေးညံ့တယ်ပေါ့နော်တော့ကတည်းနည်းနည်းညံ့တဲ့ကတည်းကနောက်ကတည်းမှာနည်းနည်းလိုက်ပြီးတော့ညံ့တဲ့သဘောတရားရှိပါတယ်အဲ့တော့ကျမကြီးကျမကြီးနဲ့ပတ်သက်ရင်တော့တိတ်ဆိုးဆိုးရွရွအညံ့ခိုက်တီးတီးမမရဲ့လို့မရှိပါဘူးကိုကစိတ်တည်းကစိုးရင်ပူပန်နေတာမျိုးတွေဖြစ်တတ်ပါတယ်တင်းနှန်းတဲ့ကိစ္စနဲ့တင်းနှန်းတက်မဲ့လို့ကြီးဝဲထားတဲ့ကိစ္စစောင်းမွက်ဖြစ်ဆိုမဲ့လို့ကြီးဝဲထားတဲ့ကိစ္စတွေမှာဆိုရင်တော့တူတူကြကြကိုစိုးရင်ပူပန်နေတဲ့ကြားတွေကအောင်မြင်နိုင်တဲ့ကံတရားမျိုးရှိပါတယ်အခြေအနေတော်နဲ့ပတ်သက်တဲ့နိမိတ်မှာကျတော့ကျဲဝင်၃ပွင့်နဲ့ကျဲဝင်၃ပွင့်ကကံကောင်းခြင်းတွေကိုညွန်ပြကန္တာကောင်းမယ်ပေါ့နော်အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာရခြင်းလူလဲကြိုက်နတ်လဲကြိုက်အဲ့လိုမျိုးမင်္ဂလာကိစ္စတွေခံခံနာနာဆောင်ရွက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေနဲ့ပတ်သက်ရင်ကန္တာကောင်းတယ်လက်ရှိရွေးချယ်ထားတဲ့ခြေသူကြောင့်စိတ်ချမ်းသာပြည့်စုံရတတ်တယ်ကိုယ့်ရဲ့အိမ်အောင်ဘက်ကြောင့်ကိုယ့်မှာအဆင်ပြေခြင်းတွေကံကောင်းခြင်းတွေကြုံရတတ်တယ်အဲ့တော့ခြေအိမ်တော်ကြီးကန္တာကောင်းတယ်အဲ့ကြောင့်လေးသားသမီးတွေအတွက်ကံကြမ္မာနမိတ်ရာအထူးခြားချက်ကတော့အလုံးဟောင်းနဲ့အလုံးသိကြတဲ့မှာကြားများတတ်တယ်သို့တော့အဲ့လိုမျိုးကြုံနေတဲ့ကြာသပတေးသားသမီးတွေဆိုရင်အလုတ်အစ်နောက်ကိုပဲလိုက်တင်တယ်အဟောင်းနောက်ကိုမလိုက်နဲ့အစ်စ်နောက်ကိုပဲလာအလုတ်အစ်နောက်ကိုလိုက်ပါအဟောင်းကိုရရရထားခဲ့ပါကြောခိုင်းလိုက်ပါလုံးဝစိတ်မပါတော့တဲ့အလုတ်ထဲမှာတန်တရားမလဲပါသေးနဲ့ကိုယ့်အစိတ်ကိုပျော်ရွှင်တဲ့အလုတ်တွေနောက်ကိုလိုက်ပါနံပါတ်1ကငွေချင်းနဲ့ပတ်သက်ပြီးတော့ပတ်စံကြည့်တာငါလားအာမခံတာတွေလုံးဝရှောင်မှာပေါ့နော်အဲ့ကြာသပတေးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်အဲ့တော့အကြောင်းသင်ငယ်ကိစ္စကြည့်တဲ့အခါအနီရောင်ဝတ်ပါအစိမ်းရောင်ဝတ်ပါ။နောက်ဒီတော့ဒါလေးကံသမဲတို့ဒါလေးဝါသနာပါတယ်။ဂျာတာပရိသသမီးတွေဆိုရင်1စ4စုံ4စာတေစုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတင်းငွေနဲ့နဲ့ပတ်သက်တဲ့ပန်းအုံညွန့်ပေါ့နော်။အုံပန်းတို့အစားအသောက်တွေဆိုရင်အုံတို့ခေါက်ဆွဲတို့အုံသီးသိက်80တို့တခုမဟုတ်တခုကတ်လို့ပူတော့ပြီးတော့ဆူတော့မှအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။တောက်ကြသားသမီးများအတွက်ဆရာကြီးဟိနေဆိုရဲ့ဟောဆန်းကြီးကိုဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာအကြောင်းကြားပေးပါမယ်နော်ဒါကျွန်တော်ဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ကဲမင်္ဂလာပါတဲ့တောက်ကြသားသမီးတွေအတွက်တဲတော့ချိုးပါပြီတောက်ကြသားသမီးတွေအတွက်1 2 3 4 5 6 9ပေါ့နော်ကျတော့ကဲခုနှစ်ချက်ဖြစ်ပါတယ်။အဲ့တော့ပထမဆုံးတောက်ကြသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကျတော့ဒုတ်ချောင်းနမိတ်ဖြစ်ပါတယ်။ဒုတ်ချောင်းနမိတ်ဆိုတာကံသာရာကောင်းတယ်ပေါ့နော်။ဒုတ်ချောင်းနမိတ်ဒီကံသာရာကောင်းတယ်အလုတ်ကိုင်းခွေးရခွန်းလန်းတွေနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်။အလုတ်အစ်ပေါ်တတ်တဲ့နေရာအစ်ကိုသွားရောက်ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံရတတ်တယ်။အစစရရာအဆင်ပြေမယ်ကံသာရာမျိုးရှိတယ်။အလုတ်ကိုင်းတွေခွေးရတွေခွန်းလန်းတွေကောင်းမွန်တဲ့အလုတ်တွေပေါ်တတ်တယ်ပေါ့နော်ဒီချိန်မှာအလုတ်စ်ကအဓိကပဲတောက်ကြသားသမီးတွေအတွက်ကံတရာကောင်းတာတော့အလုတ်စ်နေရာစ်နိုင်ငံစ်တွေအကျိုးပေးခြင်းကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းတွေဖြစ်ထွန်းပေါ်ပေါက်တတ်တဲ့ချိန်ကာလဖြစ်ပါတယ်အလုတ်နဲ့ပတ်သက်ရင်ကံတရာတော်တော်ကောင်းပါလေနည်းနည်းမဟုတ်ပါဘူးအများကြီးကောင်းပါတယ်ဒီကတော့အလုတ်စ်ရမယ်နိုင်ငံသားတွေကသွားဖို့ကြိုးစားနေတဲ့တောက်ကြသားသမီးတွေဆိုရင်အောင်မြင်မှုရတတ်တယ်ပေါ့နော်အဆင်ပြေတတ်တယ်ပါဠိစပါပါလီဆိုပါနံပါတ်1ကကျွန်တော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကျဲပွင့်နမိတ်ကျဲပွင့်ဟာကံကောင်းခြင်းဖြစ်တာပေါ့နော်ကျဲပွင့်ဒီအောင်မြင်ခြင်းဖြစ်တဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့တရင်ကောင်းကြတာတို့စိတ်ချမ်းသာရတာတို့စိတ်ပျော်ရွှင်ရတာတို့ကြုံမယ်နံပါတ်3ကတော့လူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့တော့ကျဲပွင့်6ပွင့်ဆိုတဲ့နမိတ်ကြတယ်ကျဲပွင့်6ပွင့်ဟာအင်္ဂမကောင်းသောနမိတ်ဖြစ်ပါတယ်ကျဲပွင့်6ပွင့်ဒီကံတရာကောင်းတယ်ဒါတော့ group ကတကြံကြော်မှစမှာပါနော်group အစီအစဉ် group အစီအစဉ်ကတကြံကြုံမှစမှာပါ။နီးရင်ကျွန်တော်တို့အပတ်တိုင်းလဲကျွန်တော်တို့ပြောပြပေးပါမယ်။နီးတဲ့အခါလဲပဲကျွန်တော်တို့ဆက်ပြီးတော့ဘလို7နှစ်တကြပြောပြပါမယ်နော်။နောက်ကငွေကြေးနဲ့ပတ်သက်တဲ့နမိတ်ငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့sorry တောက်ကြသားသမီးများကြီးလူမှုရေးနဲ့ပတ်သက်တဲ့ကံတာလူမှုရေးနဲ့ပတ်သက်တဲ့ကံတာတော့နည်းနည်းလေးညံ့ပါလူမှုရေးကံတာကနည်းနည်းညံ့တယ်အဲ့တော့လူမှုရေးအတွက်စိတ်ညစ်ရတာတို့လူမှုရေးနဲ့ပတ်သက်ပြီးတော့တောကများတာတို့သူများကိစ္စတွေလိုက်လို့ရင်းနဲ့ကိုပါရောပြီးတော့ဒုက္ခဖြစ်တာတို့အဲ့ဒါတွေတောက်ကြသားသမီးတွေအတွက်ဖြစ်တတ်ပါလားလူမှုရေးတွေတော့အထူးရှောင်ပါပေါ့နော်ဒါငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကမ္ဘာလောကတဲ့နမိတ်ကြတယ်ကမ္ဘာလောကတဲ့နမိတ်ဒီကံတာအထူးကောင်းတဲ့နမိတ်ပါငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ပျော်ရွှင်ရမယ်အဖက်ဖက်ကနေပြီးတော့အဆင်ပြေနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့စိတ်နဲ့ပတ်သက်ပြီးတော့ကျမ်းမာရေးနည်းနည်းညံ့တတ်ပါတယ်
ကလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဖြစ်တဲ့အတွက်လူကတော့ဘာမှမဖြစ်ဘူးပေါ့နော်အာစိတ်ပိုင်းဆိုင်ရာအတော့နည်းနည်းလေးထိခိုက်တတ်တယ်ပေါ့တစ်ချိန်လုံးစိတ်ညစ်နေတာတို့တစ်ချိန်လုံးစိတ်တက်တွေကျနေတာတို့တစ်ချိန်လုံးစိတ်ပီသီးမှုတွေဖြစ်နေတာတို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့တစ်ခါကြကံကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါတယ်ဒီမှာတော်တော်လေးကိုစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်နောက်တစ်ခုကကျွန်တော်တို့ရဲ့ဗာလဲဆိုတော့ချေးနောင်ရင်ပတ်သက်တဲ့နမိတ်မှာကျတော့မေရောဤကကြတယ်မေရောဤဆိုတာမိခင်တို့အမတို့အတော်တို့သူတို့တွေရဲ့ကုညီပံ့ပိုးပေးမှုကြောင့်ချေးနောင်ရင်ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်အဲ့တော့ချေးနောင်ရင်ပတ်သက်ရင်ကံတရာကောင်းတယ်အဓိကတော့အကူညီရတတ်တယ်အဲ့ဒီအကူညီဟာဘသူစီကအကူညီလဲအမေစီကအကူညီရတတ်တယ်အမစီကအကူညီရတတ်တယ်အတော်စီကအကူညီရတတ်တယ်အဲ့တော့သတိထားမှာပါလေသတိထားမှာတော့လူမှုရေးပေါ့နော်။တောက်ကြသားသမီးတွေအတွက်သတိထားစရာတစ်ခုကတော့လူမှုရေး။နံပါတ်1နံပါတ်2ကစိတ်ကျမ်းမာရေးအဲ့နှစ်ခုသတိထားပါပေါ့နော်။စိတ်နဲ့ပတ်သက်ပြီးတော့ကျမ်းမာရေးသတိထားပါ။နောက်တောက်ကြသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့နှီးညိုရောင်နဲ့အစိမ်းရောင်နဲ့ကောင်းပါလား။နှီးညိုရောင်ကောင်းနဲ့အစိမ်းရောင်ကောင်းတယ်။နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေကိုဝါသနာပါတဲ့မိတ်ဆွေတွေ3စာ4စုံ4စာ3စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။ဒါဆိုပြောချင်းကိုတော့မြတ်ကြီးကိုကျွန်တော်တို့အင်္ဂါနံနဲ့ပတ်သက်တဲ့ပန်းတို့အသီးနံတို့ကတ်လူပူသွားပြီးတော့စတောင်းပါပါတော့။အင်္ဂါနံဆိုရင်စပယ်ပန်းရတယ်။အခုကဇော်သိန်းတွေပါလေရပါတယ်။အင်္ဂါနံနဲ့ပတ်သက်တဲ့ပန်းတွေစပယ်ပန်းရတယ်ဇော်သိန်းပန်းရတယ်ကတ်လူပူသွားပြီးတော့စတောင်းပါ။အစားအသောက်တွေဆိုရင်စမူစာတို့စေတမင်းတို့ဇီတီတို့ဇီယိုတို့ဇီတုတ်တို့တက်လူပူဇော်ပြီးတော့ဆူတောင်းမှာအညာခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်စနေသားသမီးများအတွက်ဆရာကြီးဟိန်းနေဆိုရဲ့ဟောစံကြီးကိုဆက်လက်နားဆင်အားပေးသွားကြပါခင်ဗျာပြောရင်ပြောရင်လည်းမရဘူးပတ်သက်ကနော်စနေသားသမီးတွေအတွက်ကျွန်တော်တဲတော့ချူပါပြီတင်နေ3 4 5 6 9ကဲအဲ့တော့စနေသားသမီးတွေအတွက်နံပါတ်1ကအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်ရင်တော့မော်စရာတဲ့မော်စရာစာအမဂျက်ရှင်ကတ်ပါနော်မော်စရာကတ်ဒီအင်မရမကန္တရာကောင်းသောနမိတ်ဖြစ်ပါမော်စရာနမိတ်ဒီအင်မရမကန္တရာကောင်းသောနမိတ်ဖြစ်တယ်အဖက်ဖက်ကနေပြီးတော့အဆင်ပြေတယ်နောက်ရုပ်တရက်မပြောလိမ့်မယ်နဲ့အန်ဝါစရာကောင်းလောက်တဲ့အောင်မြင်မှုမျိုးတွေရတတ်တယ်အောင်မြင်မှုသတင်းကောင်းတွေကြားတတ်တဲ့အချိန်ကာလဖြစ်ပါရုပ်တရက်မပြောလိမ့်မယ်နဲ့အလုတ်ကိုင်းမှာယာတုတိုးသွားတာတို့ရုပ်တရက်မပြောလိမ့်မယ်နဲ့နတ်ရည်တွင်းတဲ့ကိုကြာတယ်လို့ပဲကိုလိုချင်းတဲ့နေရာကိုပြောင်းရွှေ့လိုက်ရတာတို့အဲ့လိုမျိုးလေးတွေလည်းကြုံရတတ်ပါလေအင်မတမကောင်းပါနော်ဒီမှာ infinity ပဲ infinity ဆိုတာတကောသိတိဖြစ်တယ်စွမ်းရင်ဖြစ်တယ်ဒါကြောင့်စနေသားသမီးတွေကအလုံးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်အလုံးဆိုင်နဲ့ပတ်သက်ပြီးတော့တေချာပေါင်းအောင်မြင်မယ်ဓာတုတို့ချင်းလာတာတို့ချင်းနေရာကောင်းရခြင်းဌာနအပြောင်းရွှေ့ကိစ္စတွေတေချာပေါင်းအဆင်ပြေတတ်တယ်ဒီပါခရီးသွားနိုင်ငံသားနဲ့ပတ်သက်တဲ့ခရီးသွားတွေကိစ္စတွေမှာတူတူကြကြအောင်မြင်မှုရတတ်တယ်အဲ့ဒါပေမဲ့ကျွန်တော်တို့စနေသားသမီးတွေအခက်အခဲကဘာလဲဆိုတော့သူကကိုကိုကိုအောင်မြင်မယ်အောင်မြင်နေတယ်လို့မထင်တာပဲကိုကိုကိုအောင်မြင်နေတယ်လို့မထင်တာပဲစနေသားသမီးတွေအောင်မြင်မှုရတယ်လို့မထင်ကိုကကိုအဆင်မပြေသေးဘူးလို့အဲ့လိုထင်နေတာပေါ့နော်အဲမျက်လုံးဖွင့်မကြည့်ဘူးကိုကအောင်မြင်နေတာကိုသူကသတိမထားမိဘူးအဲ့တော့အောင်မြင်နေပါတယ်တော်တော်အောင်မြင်နေတယ်အဆင်ပြေနေတယ်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကျတော့ Queen ဆိုတာဘယင်းမနမိတ်ဘယင်းမနမိတ်ဆိုတာကန်တာတာကောင်းခြင်းပဲအဲ့တော့စိတ်ချမ်းသာမယ်မိသားစုကိစ္စတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေခြင်းစိတ်ချမ်းသာရခြင်းကံတရာကောင်းခြင်းကြုံမယ်အဖက်ဘက်ကနေပြီးတော့အခွင့်အရေးကောင်းတဲ့အခြေအနေကောင်းတွေကြုံတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါလေစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလမျိုးတွေကြုံတတ်တဲ့တော်တော်လေးကောင်းပါလေနော်သွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းတော်တော်လေးကောင်းပါနံပါတ်3ကတော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်ရင်တော့ agree ကတ်ကြတယ် agree ဆိုတော့လက်ညှိုးညွှန်ရရေးဖြစ်တဲ့နမိတ်တော့အဖက်ဘက်ကနေစိတ်ချမ်းသာရခြင်းဆရာဖြစ်မယ်လူမှုရေးတိုက်ခိုက်ခြင်းနဲ့လူချစ်လူကင်များတဲ့ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေတယ်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာကျတော့လက်နဘက်ကိုတွဲပြီးတော့အောင်ပွဲခံနေတဲ့နမိတ်ဖြစ်တယ်။အဲတော့ငွေချင်းနဲ့ပတ်သက်ရင်ဒီမှာစိတ်ချမ်းသာမယ်။ငွေချင်းနဲ့ပတ်သက်ပြီးတော့လိုအပ်ချက်တွေပြည့်လုံမယ်၊ပုံလုံမယ်၊ချမ်းသာကြွားခြင်းတွေဖြစ်မယ်။နောက်ကျမ်းမာရေး၊ကျမ်းမာရေးနဲ့ပတ်သက်ရင်ကျဲပွင့်၄ပွင့်၊ကျဲပွင့်၄ပွင့်တော့မညံ့ပါဘူး။အဲတော့စနေသားသမီးတွေရဲ့ကျမ်းမာရေးနဲ့ပတ်သက်ရင်ကံတရာကောင်းတယ်ပြီးပါတော့။စနေသားသမီးတွေရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ရေကက်တည်တာဖြစ်တယ်။ဟုတ်အဖက်ဘက်ကနေပြီးတော့အဆင်ပြေခြင်း၊ကံကောင်းခြင်းဖြစ်တယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့နည်းနည်းလေးအဆင်မပြေဖြစ်တတ်တယ်။အဲ့တော့တင်းတန်းတက်ဖို့ကြိုးစားနေတဲ့သူတွေနည်းနည်းအဆင်မပြေဖြစ်တတ်တယ်အဲ့ဒါလေးတွေခရီးဆိုင်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဘာကြည့်လဲဘာကြည့်လဲဘာကြည့်အခြေအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့လာမင်းစန္ဒာလာမင်းကိုခွဲအောင်တဲ့နမိတ်အဲ့တော့စနေသားသမီးတွေအခြေအနေကံတရာကိုပြောပါဆိုရင်အနောက်ချက်ပေါ်တတ်တယ်အဖြတ်ပေါ်တတ်တယ်အထုသတိထားပါပေါ့နော်အနောက်ချက်ပေါ်တတ်တယ်အဲ့ဒီနောက်ချက်ကမိသားစုဝင်တွေလည်းဖြစ်တတ်တယ်
ဒီကောင်မတွေလည်းဖြစ်တတ်တယ်တခြားဘေးလူတွေလည်းဖြစ်တတ်တယ်အပေါင်းတဲ့ငယ်ချင်းတွေလည်းဖြစ်တတ်တယ်ဒီကကိုယ်နဲ့ကိုယ့်စီသူနဲ့အဆင်ပြေတယ်ကိုယ်နဲ့ကိုယ့်ယောက်ျားနဲ့အဆင်ပြေတယ်ဒါပေမဲ့နော်ကိုယ်နဲ့ကိုယ့်ယောက်ျားနဲ့အဆင်ပြေတယ်ဒါပေမဲ့ကျွန်တော်တို့အဖြစ်ဝင်တတ်တယ်ပေါ့နော်အဖြစ်တရားတွေကြောင့်အခြေအနေတော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေမှုတွေကြုံရတတ်ပါဒါစနေသားသမီးတွေကြုံတွေ့ရမယ်ကံစားတာအဲ့တော့ပြောချင်တာတော့အောင်းမြင်တယ်ဒါပေမဲ့ကိုယ့်ကိုယ်ကိုမအောင်မြင်ဘူးထင်နေတတ်တယ်ကွာအဆင်ပြေနေတယ်ဒါပေမဲ့အဆင်မပြေဘူးထင်တဲ့လောက်လည်းမဟုတ်သေးပါဘူးအဲ့လိုမျိုးထင်နေတတ်တယ်ဒါမှမဟုတ်ကျွန်တော်စနေသားသမီးတွေတော့အကျိုးပေးတယ်ကံကောင်းတဲ့အရာောင်းနဲ့အဲ့ဒါအစဲရောင်နဲ့အပြာရောင်နဲ့ကောင်းပါတော့ဒီတို့ဓာတ်တွေကံစားမဲ့တို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေ၄ဆ၅ဆ၅ဆ၄ဆစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသီးအနှံတွေကတ်လုပ်ပူဇော်ပြီးတော့ဆုတောင်းပါဗုဒ္ဓဥဏ္ဏဆိုရင်ရွက်လာပန်းတွေပါလေးရပါတယ်နော်ရွက်လာပန်းတွေပါလေးလှူလို့ရပါတယ်နောက်လက်ဖက်ရည်ကတ်လို့ရတယ်ရင်းနှွေးကြမ်းကတ်လို့ရတယ်လက်ဖက်သုတ်တွေပါလေးကတ်လို့ရပါတယ်နော်လွယ်ကိုပန်းဝင်းညမှာကြည့်တဲ့လွယ်ကူတဲ့အရာလေးတွေပေါ့နော်အရာလေးတွေဖျားကိုလှူလှူပြီးတော့ဆုတောင်းပါပြည်သားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတရားအညာကိုကြည့်ပြောက်ပြီးတော့ကောင်းကျိုးလိုရစံတာရရှိသွားစီမှာဖြစ်ပါတယ်ကဲနှင်းနှင်းမင်္ဂလာပါကဲစနေစတနင်္ဂနွေစာစနေစုံခုနှစ်ရက်သားသမီးအားလုံးအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အားလုံးသောမိတ်ဆွေပေါင်းကိုယ်ကြီးကျမ်းစာချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒလိုရင်ဆန္ဒတစ်လုံးတစ်ဝါတည်းရရှိနိုင်ကြပါစေကျန်နေအောင်လို့စောင့်နေကြကြပါစေလို့အားလုံးကိုဆုတောင်းမြတ်တာပို့သရင်နဲ့အားလုံးကိုနှုတ်ခွန်းဆက်တာလိုက်ရပါတယ်နော်ကဲအားလုံးကွန်းလိုက်ပါသင်္ကီကျော်ရေးပြီးရင်ပြန်ကြည့်လိုက်ပါနော်မသင်္ကီကျော်တဲ့တင်တင်သေးတဲ့မင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာပါချက်ချက်တဲ့တာလီဆွားပါညီမချေညီမချေလားညီချေလားတာလီဆွားပါနော်ရခိုင်လိုနှုတ်ဆက်တယ်နော်ဝေးတာလီဆွားပါဝေးကြီးမောင်မင်္ဂလာပါကိုလက်ဆလွယ်ယူခြင်းနဲ့တဲ့ဘိုက်ဘာနေမှာပါနော်အာဒေါ်စောနိုင်တဲ့တက်တော်ရာကျော်ရှိပါစေကျေးဇူးတင်ပါတယ်နော်အလိုချင်ဆုံးစုပါပဲအာတက်တော်ရာကျော်တော့ရှိခြင်းပါတယ်ဒါပေမဲ့လူတွေမှာအသက်ရှိတော့လေကန်းကြမ္မာနဲ့အသက်ရှိရင်ကောင်းတာပါနော်ဝင်းစန္နာတဲ့မင်္ဂလာပါဒီမာရေးမင်္ဂလာပါနော်ပြည့်စုံပါစေဇောအောင်မင်္ဂလာညချမ်းပါထွန်းထွန်းနဲ့မင်္ဂလာပါဗျနေလေးအားလုံးမင်္ဂလာညချမ်းလေးပါ good night ပါအားလုံးနှုတ်ဆက်ပါတယ်နော်ကောင်းသောညလေးဖြစ်ပါစေကဲဒီနေ့တော့ဒီလောက်ပါပဲနော်အားလုံးတက်တာပါဆင်းနေပါရှင်ကိုယ်မရှင်ပေါင်းလို့ကတော့ဟောသူတွေကြောင့်လို့မင်းရဲ့ဒါရောက်တော့ဝင်ရဆက်ကြတယ်ကိုယ်မရှင်ညလည်းကောင်းဒီဖောက်တော့မင်းရဲ့ညတော့ဘုန်းတော်ရောက်အောင်ရုံးဆက်ပေါင်းတော့ကောင်းအကျွန်တော်တို့ကတော့ဆက်ကြတယ်အမေရောက်ပြီပြီးတော့ပါဒီတာတို့မျိုးတော့ခေါ်တော့ကြာပါခင်ဗျာဒီတော့ပြရမယ့်ပုံညာကိုကြီးသားမြေကောင်းမျိုးတော်မှာကကြီးသားကျေးဇူးနဲ့ရှင်မင်းကြီးခေတ်ပါခင်တို့အားဆရာကြပါစေအမြအဝေးတွေနေ့စာကြီးကရောက်ကိုဆောင်းနေပြီလေကိုဆောင်းနေလည်းမလဲစီရအောင်ဆိုရင်မိသားဆွေညာဆရာသမားဘုရားကဆရာယမသာဒီဝဲခါအိနာဘုမာလေးလူပါဦးဆရာအာဂါတာသူကိုမဆိုးရမဆိုးနဲ့အထူးမေးအမြပုံညာကိုသရာဝင်ရကြပါစေအမြအဝေးတပိသက်သာသက်သာဝါမနာလောကအနန္တရင်းပပိယဆင်းအားသက်သာဝါသာဘုရားနေဝင်နေတဲ့ဒီကြီးကိုနာပါမြားစွာလုံးစုံဘုံစဲဖြစ်တဲ့မြအဝေးနေရဖို့အမြကုသပေးလို့ဒီကအပေါ်ညာပါမြအရာကြီးကတော့နော်အယူပါရယ်ရယ်ကိုအေးရောအလုံးကြရဗျာအမြအမြအမြအယူတော်မူကြပါဘုံလောသာဒူသာဒူသာဒူအလုံးကြရဗျာအမြအမြအမြအယူတော်မူကြပါဘုံလောသာဒူသာဒူသာဒူအလုံးကြရဗျာအမြအမြအမြအယူတော်မူကြပါဘုံလောသာဒူသာဒူသာဒူအမြကြရဒီအလုံးကိုစနေပါကျမကြိုက်ချင်တယ်ကြာဖြစ်ကြပါသေးတော့အမြဆက်တင်ပြီးတော့ကြည့်ရပါဘုရား